ไอ้เนี่ยดิอ่ะซะตู่ตู่เหลิมมาราเว้ยพี่ตู่จีจ่าเว้ยพี่ตู่สู้เว้ยบลัวเว้ยพี่กูอ่ะฉิดแต่ใส่เนี่ยสรอกจ้ะฉิดนี่ล่ะเว้ยแล้วตู่มาประมาณจรอะเตเลยวะโอ้อ่ะบ่โหบะบังก็จรญีจรญีกูต้องเอาชื่อเลยจรญีอเล่ยะตะมีเลยบ่เนาะมีตาสุเนี่ยมาสรุปชื่อจรมีตาสุเนี่ยมาสรุปชื่อเนาะมีอูบ่อเมรุเผยเลยสรุปมีอูจรเอาเลยสรุปชื่อปรมาณสรุปตู่มาเลยบ่เนาะอะไรบ่สรุปแล้วก็ฉิดจ่าบ่นอกพี่แล้วโหตัวยังได้เลยอะคุกๆคลีๆตลอดมาอะรู้บ่เว้ยอะคลีเนี่ยกูกูตู่มาเลยบ่ตะชาคลีเลยอะรู้เว้ยยังเลยยังตัดเลยยังตีตัดเลยบ่เนาะอะไรบ่สรุปนอกพี่แล้วตัวยังได้ช่วยได้ช่วยได้ช่วยได้คาจ่าတော့ปูย่ออแกปูปูฉิอ่ะบ่เนาะจนเราขอเชิญตัวซิซี่ซุยแล้วขอล่ะอะไรหมูซิซี่ซุยเชิญตัวตาตูหลูจินโนเชิญตะเมียวไม่หลูจินตะเมียวเลดาอะไรหมูบ่เนาะอะไรหมูสอเนาะตูยังแน่ตัดเลยตูละขอบ่าวสอละขอตอขอเปลี่ยนอ่ะเปลี่ยนจินเลยสอเปลี่ยนปูอะไรหมูตูว่าอะไรบ่อดิก็တော့ကိုယ့်ရဲ့ Twitter ကိုယ့်ရဲ့မိသားစုတွေကိုယ်တူมาတယ်ဆိုတဲ့ခါကျတော့ฉิดတာบ่เนาะตูก็เลยเล่มมาเลยเล่มมาไอ้ခါကျတော့ปูฉิอ่ะบ่เนาะช่วยได้ช่วยได้ခါကျတော့ปูฉิดတာအခု3နှစ်ကျော်ပါခင်ဗျตูอ่ะဟိုอ่ะပေါ့February 14ရက်နေ့ February 14ရက်နေ့ Valentine မှာမွေးတာ Valentine မွေးတဲ့ခါကျတော့သူအဲမမက်ရအဲ့တော့မတ်သေးပေါ့ကိုပိုင်စီရဲ့အမျိုးစီမတ်သေးကနေပြီးတော့ Valentine မှာမွေးရဆိုတော့အဲ့ဒါဆိုရင် Vavan ကိုခေါ်လဲပါခေါ်လဲပို့နော်အဲ့နာမည်အိမ်နာမည်ပေး Vavan ကိုခေါ်လဲပါလား Vavan ဆိုတော့အဲ့နဲ့ကျွန်တော်တို့ကလည်းသဘောကျလို့ဆိုတော့အဲ့နဲ့အဲ Vavan ဆိုတဲ့နာမည်ဒီ Valentine ဟိုဒီထိတ်ကိုအပြားဆုပ်ပြီးပို့နော် Vavan ဆိုပြီးတော့အိမ်နာမည်ခေါ်တာခေါ်ရင်ခေါ်နေအဲ့နာမည်နဲ့ Vavan ဆိုပြီးတော့သူ့မိရလဲအဲ့ဒါအဲ့နာမည်နဲ့ Vavan ဆိုတဲ့နာမည်နဲ့ဒါ Facebook ကောင်းလဲဖွင့်ထားသေးတယ်အဲចောင်းနာမည်ကတော့စုလိုက်အောင်လင်းပို့ဟုတ်အာအများကြီးပဲကိုတူမကိုတူမဆိုတော့ပြောမယ်ဆိုကိုအောင်မိုးမိုးရဲမိုးချိုသူကျွန်တော်ကြောက်ကိုချစ်တဲ့ခါကျတော့သူအိတ်နေရာတွေကဆာချစ်တာလေသူအိတ်နေရာတွေကဆာဟိုသူသူလိန်မာတာပဲဖြစ်သူကြီးကြပဲဖြစ်သူဆိုတော့ဘလို့ပဲဖြစ်ကိုကချစ်တဲ့စိတ်နဲ့ဆိုတော့ကြောက်ချစ်နေတာပဲအရန်နဲ့တက်တယ်အဲ့လိုမျိုးဆိုတော့သူကချွဲလို့ရှင်နဲ့အရန်ချွဲတာအဲ့လိုမျိုးကျွန်တော်ဆိုသူတခုဆူတော့မယ်ဆိုရင်စစ်စစ်ကိုချစ်တယ်ဆိုပြေးလာပြီကျွန်တော်လာဖက်တော့ဘာပြောပြောမှမသိတော့အဲ့ဒါမျိုးလေးတွေပေါ့အရန်လေတော့ဟောထွက်ပြတယ်ကျွန်တော်ပြည်သွားပြတယ်ပြည်သွားပြတယ်မန္တလေးနေပြည်တော်မေမြို့အဲသွားပြပါတယ်နောက်ထပ်လည်းထပ်တော့ဖို့အခုထပ်တော့ရရှိတော့ကျွန်တော်အခုဒီမှာဒီနေ့ဆိုဒီ live ပြဖို့အစီအစဉ်လေးရှိတော့ဆိုကျွန်တော်ပြန်မလာသေးဘူးကျွန်တော်နေပြည်တော်မှာနေဦးမလို့အဲ့လိုမျိုးပေါ့နော်နောက်ထပ်အဲ့လိုမျိုးဆိုတော့တကယ်ချင်းနေရာလည်းအခုကတာဆူနေကြရပြီဗျာခီးထွက်မဲ့လူတွေတာဆူနေဆိုတော့ဟိုမှာ6000သွားမဲ့လူရှိတယ်ဖန်သွားမဲ့လူရှိတယ်မြားဝတီတက်မဲ့လူရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်အဲ့လိုမျိုးအဲတကယ်ချင်းနေအပေါင်းအသင်းများတဲ့အခါကျတော့တို့ရဲ့ကျွန်တော်ချစ်ကြတယ်ခင်ကြတယ်တော့ခီးတော့ရှင်ကျွန်တော်ပိုင်ပြောရတယ်တဲ့ပြောရဲဆိုတော့အဲ့လိုမျိုးတော့ပြောပါဘူးအဲ့လိုမျိုးတော့ကြားရခံမှုကျတော့ချက်ပြူတော့ဟိုရှိပါတယ်ဟုတ်ဟုတ်ကျွန်တော်ကြိုက်တာကဒီတောင်တန်းနေတောင်တန်းနေကျွန်တော်ဟိုကလောပေါ့နော်ကလောဆိုလို့ရှင်ကလောကြောက်ပါဘူးဆိုတော့ဟိုနေအငွေသက်ဆန်နေရာသီလူတွေအေးရရှုကင်းနေလှတယ်နောက်ပြီးတော့အိမ်နေပါတွေကအစဈေးတွေအစဆိုင်တွေအစအရင်ခက်မမီခက်မမီသေးဘူးပေါ့နော်တခြားမျိုးတွေနဲ့စားလို့ရှင်အဲ့တော့ဒီနယ်ဆိုရဲရတာအငွေသက်လေးအမှုတွေရတော့ကိုလိုနီအဆောင်အုံတွေရှိတယ်ဗျာရှူကင်းတွေလှရဆိုအဲ့လိုမျိုးအေးတော့အေးတော့ကျွန်တော်သဘောကျတယ်အဲ့လိုမျိုးတောင်တန်းလေးအဲ့လိုမျိုးသွားပြတာများတယ်နော်ဥမာဟိုတောင်ကြီးတို့မြေမျိုးကြတော့ဟိုဘယ်လိုပြောမလဲမြို့ရမ်းဆန်သွားပြီမြို့ရမ်းဆန်သွားဆိုတော့ဒီ feeling မတူဘူးပေါ့နော်လေရှူရတာအစားမတူတော့အဲ့လိုမျိုးတွေသွားပြတာများတယ်နောက်တစ်ခုကတော့ကျွန်တော်ကန်းချီပြီးသွားတာများတယ်ပုံမှန်မဟုတ်လည်းခီးသွားတာတိုက်တဲ့တူဟုတ်ပါတယ်ခင်ဗျကျွန်တော်အဲ့လိုမျိုးခီးသွားတာတော့ကျွန်တော်ကိုကားနဲ့ကိုသွားတယ်သဘောကျကိုယ့်ကိုယ်တော့အရင်အဝေးတော့မဟုတ်ပေါ့နော်မမန္တလေးတော့ပေါ့မန္တလေးမြေမျိုးတော့အဲ့လိုမျိုးကိုသားကိုကိုင်းကိုသွားဆိုရှင်ပေါ့ကိုကိုကြိုက်ဟိုတရားကိုယ်လေးဖွင့်အရှင်းဝေးလေးဖွင့်ကိုကိုင်းနဲ့ကိုအေးစေးရလက်ပေါ့နော်စကားလေးပြောတဲ့ဘာညာလမ်းမှာနားကျင်ရှင်နားအဲ့လိုမျိုးလေးသွားရမျိုးဟိုသဘောကျတယ်ဟုတ်ဟုတ်ဟုတ်အစနေရတိတာအဲ့ဒါနောက်တာစနေရတိတာတငယ်ချင်းကသူကဒီ program ကိုစနေရတဲ့မှာထည့်ထားတာထည့်တယ်ပဲသူကဖွင့်မိတာကျွန်တော်ကဒီတိုင်းဆိုရမှာကျတော့တမျိုးဦးကျွန်တော်ဖြစ်နေဆိုတယ်သူကအဲ့လိုမျိုးလို့ဆိုဖွင့်မိတာဖွင့်မိတာကျွန်တော်အဲ့လက်ကနေရှောက်ပြီးတော့တကယ်တီးရလူတွေတော့သိပါတယ်တကယ်တီးရဆိုတော့ကြည့်ရအောင်တကယ်တီးတာမသိဆိုတော့တီးရပါတယ်ဒါပေမဲ့ကျွန်တော်ကနောက်ပြီးတော့ဟိုအဓိကတော့ရှင်းဆိုတာကိုကျွန်တော်ငကိုရဲရဲဝါသနာပါတယ်နောက်ပြီးတော့ကျွန်တော်အရင်တော့ဆိုလို့ရှိရင်ကျွန်တော်ဒီ MRT4 တို့မြောက်ဦးရီတို့အတွက်ခုဆိုရှင်နဲ့ကျွန်တော်ဒီ Fashion Music Festival တို့နောက်ပြီး Living Sound တို့မှာလည်းကျွန်တော်ဝင်ပြီးတော့အဲတရှင်းတွေဆိုဖြစ်ပါတယ် MTV ပေါ့ MTV ကိုကိုရိုင်းဆိုကိုကိုရိုင်းတေးဥဆောင်နောက်ပြီးတော့ကျွန်တော်ရဲ့ဟိုအရင်တော့ရက်ခါတဲ့ဒီ Video Zakai တွေပါတယ်မှာဆိုရှင်ဆောင်ဝင်တရှင်းတွေပါဆိုရှင်တချို့ရှင်းတွေဆိုရှင်ကျွန်တော်ကိုရိုင်းဆိုပါတယ်အဲ့လိုပေါ့တရှင်းရအောင်ကျွန်တော်ငိုရဲပထမဆုံးဝါသနာပါတာပေါ့နော်လူငယ်ဘဝတွေကကျွန်တော်ကိုရန်ဆယ်တန်းတော့ထဲကဂီတာတစ်လုံးနဲ့ဒါကျွန်တော်တို့ညာဘက်ဆိုလို့ရှင်အဲ့လိုမျိုးတကယ်ချင်းနေစုရဂီတာတီးကြတဲ့အဲ့လူငယ်လိုက်လေးပေါ့နော်အဲ့လိုမျိုးနဲ့ဖြတ်တန်းခဲ့တာဆိုတဲ့ခါကျတော့တရှင်းရအောင်ကျွန်တော်ပို့ရဝါသနာပါဒါပေမဲ့တကယ်တမ်းအမှုပညာရှင်ဖြစ်လာတာကကျတော့တေးဥဆောင်နဲ့ပတ်သက်အမှုပညာရှင်ဖြစ်လာပါပေါ့နော်ဟောအဲ့တော့ဝါသနာပါပါတရှင်းနေတယ်ကျွန်တော်အဲ့လိုမျိုးဆိုရတယ်ရှိပါတယ်
ောက်ထပ်လည်းအဲ့လိုပဲအဓိကတော့ဟိုသူများကိုဆိုပြတာမဆိုပြတဲ့ကိုယ့်ရဲ့စိတ်ကို relax ဖြစ်ချင်လို့ပေါ့နော်ဘယ်လိုမျိုးဆိုရဲဆိုရင်လည်းအဲ့လိုပဲဟိုလိုပဲပရိသတ်တွေတော့လည်းဟိုပြင်းနေမှာပေါ့နော်ကျွန်တော်လည်းပတ်သက်လို့ရှိရင်လည်းဗမာတိတ်ပြီးတော့ချို့ကကြ activity တိတ်မရှိခါကြတော့ပရိသတ်တွေကဆင်းဆိုပြလိုက်အောင်ပဲပါညာပေါ့နော်အဲ့လိုမျိုးဆိုပြီးတော့ဆိုပြတာလည်းရှိပါတယ်ဟောနောက်ထပ်လည်းအဲ့လိုမျိုးဆိုဖို့ရှိပါတယ်ဟောအဲ့လိုဘယ်တော့ထုတ်ဖို့တော့မရှိဘူးဗျာကျွန်တော်ကိုပိုင်သင်းနေတော့ရှိတယ်ကိုပိုင်သင်းဆိုတော့အဲ့လိုဥမာကိုနော် sunflower ကိုပါလဲဆိုကျွန်တော်သင်းနေအပ်ထားပြီးတော့အဲ့ဆိုရဲသင်းနေရှိတယ်ပိုင်ရာကိုပါဆိုအဲ့လိုကိုပိုင်သင်းနေပေါ့နော်အဲ့မျိုးရှိတယ်နောက်တခြားသင်းနေဆိုရှင်တို့အချင်းကျွန်တော်ပြန်ဆူရတဲ့ဟာရှိတယ်အာတေးဆရာကြီးဥမာကိုဟိုကိုစုစုဆိုရရုံမှာသင်းဆိုရှင်တို့ကျွန်တော်ပြန်ဆူရတာရှိတယ်အဲ့လိုပေါ့တချို့သင်းနေရှိပါတယ်ဒါပေမဲ့အဲ့လိုမျိုးတော့ကျွန်တော်ကဒီအဆိုဘက်ကိုတော့အဲ့လိုမျိုးတော့မလုပ်ဖြစ်သေးဘူးလောလောဆယ်မလုပ်ဖြစ်သေးဘူးခင်ဗျဟုတ်